哎呀，地亏瓜喏，地家叫侬刚。Hey, sweetness. 哎呀，哎呀，ဒုက္ခပဲကွာငါလောက်တဲ့နေ့ကျင်သွားဆော့ဦးမယ်နော်ကျင်သွားဆော့ဦးမယ်အဲ့လိုဗီဒီယိုကောက်ရိုက်ဦးမယ်哎呀 Sorry. 哎呀မနာဘူးလားမသိဘူးယောအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ထိုးစံအတိုင်းတီးရပဲဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်တို့နော်ပေါ့ပါရည်စရာတွေတီးတက်အပြင်ကိုမှပဲကျွန်တော်တို့ဘာတွေရှိသေးလဲဆိုတော့နော်သိရမို့လားကျမ်းမာရေးဘာညာကျွန်တော်တို့ကျမ်းမာရေးကောင်းရအလုံးကနော်ကျွန်တော်တို့ဂျင်းယိုတီကိုလည်းကျွန်တော်တို့ဂျင်းယိုတီကိုတွားပြီးတော့ပေါ့နော်ဂျင်းယိုတီကိုတွားပြီးတော့ဂျင်းတွတ်ဆော့အောင်မှာဖြစ်ပါတယ်ဂျင်းတွတ်ဆော့အောင်မှာဖြစ်ပါတယ်ပြီးရင်နောက်မှတော့ကျွန်တော်တို့နော်ဟို80ဒီ70နော်ဟိုအကြည့်ဒီအကြည့်ကျွန်တော်တို့ရှေ့ကြည့်တော့အောင်မှာလည်းဖြစ်ပါတယ်ဆိုတော့ okay အော်ခဏလေးကျွန်တော်တို့ TikTok မှာခက်စားနေတယ်ကျွန်တော်တို့နော်မပြုတ်တစ်ဖြစ်လဲကျွန်တော်တို့မပြုတ်မို့နော် sorry ကျွန်တော်တို့အပြုတ်တစ်ဖြစ်လဲကျွန်တော်တို့နော်မတင်မေရဲ့ကျွန်တော်တို့ဗီဒီယိုလေးတစ်ပုတ်လဲပါပါတယ်ကျွန်တော်တို့အရန်ရည်ရပါတယ်ကျွန်တော်တို့အရန်ရည်ရလို့အားလုံးနဲ့တူတူကြည့်တော့အောင်မှာလည်းဖြစ်ပါတယ်ဆိုတော့ okay ကျွန်တော်တို့နော်ထိုးစံတိုင်းပေါ့ရည်စရာလေးတွေကိုအားလုံးနဲ့တူတူ let's go နှစ်ချက် မင်းကလေးကကျွန်တော်ပြောရိုက်သွားတာဘာမှမဖြစ်ဘူးမကျွန်တော်ပြန်ကြည့်တယ် လုတ်ပါဦးအာယောအဲ့လိုကြာလွန်လာပေါ့ကွာနော်အဲ့လိုလုပ်လို့မရဘူးလေဘလာသားရနော်ဘလာသားရသွားပြီနော်မင်းကလေးကကျွန်တော်ပြောရိုက်သွားတာဘာမှမဖြစ်ဘူးမကျွန်တော်ပြန်ကြည့်တဲ့အခါယော ဘယ်နှခါလောက်ရမှာလဲ တရားကိုတုံးကြော့ Hey, sweetness. ယောဘယ်သူဗီဒီယိုရိုက်ပေးထားတာလဲတော့မသိဘူးနော်ကျွန်တော်တို့ဘယ်သူရိုက်ပေးထားတာလဲတော့မသိဘူးကျွန်တော်တို့အတွက်တော့ဆင်ပြေတယ်ဗျာကျွန်တော်တို့ကြည့်တဲ့သူအတွက်တော့ဆင်ပြေတယ်အဲ့ဒီဂျင်ဆောတဲ့ဘလာတ်အတွက်တော့အဆင်ပြေလားမပြေလားတော့ကျွန်တော်တို့မသိဘူးကျွန်တော်တို့အတွက်တော့ဆင်ပြေတယ်နော်ဗီဒီယိုရိုက်ပေးတဲ့တကယ်ချင်းကိုကျွန်တော်တို့ကျေးဇူးတင်ပါတယ်နော်တရားကိုတုံးကြော့ Hey, sweetness. ယောဒုက္ခပဲကွာငါလောက်တဲ့နေ့ကျင်သွားဆော့ဦးမယ်နော်ကျင်သွားဆော့ဦးမယ်အဲ့လိုဗီဒီယိုကောက်ရိုက်ဦးမယ်ယောယောမျက်နှာသေးစရာမလို့ကျွန်တော်တခါတည်းတက်ရှင်လုပ်ပေးလိုက်တာဖြစ်ပါတယ်နော်ကျော်စင်ယောဒီခွေးကွာနော်ဒီကကျွန်တော်တို့ကောင်း I am the one the way your son don't need ဒီခွေးကွာနော်ဒါတဲ့ကိုနော်တရုပ်ဆောက်ချက်ပြီးပြင်းတယ်နော် What the hell ယောဒီကောင်ဘယ်တဲ့ချောင်းနေတယ်တော့မသိဘူးနော်အကွက်တွေနော်ဘယ်ကတော့တင်လဲတော့မသိဘူးနော်ကျော်စင်ယောတရုပ်ဆောက်ချက်ရနော်ကျွန်တော်တို့ Academy Show နော် Academy Show နော် Сейчас вы приехали на завод Джак и... Брат, можешь остановить, пожалуйста? ကောင်းလိုက်လား Итак, вы приехали на завод Джак, и мы здесь... Брат, можешь?
အာယဒီဘက်ရငါစားပဲနော်အရှိုးလို့မြောက်နော်3ရက်ပေါင်းလုံးကြော်ဆိုတော့ဒါမျိုးမခေါ်တာနော်ဘာလဲ3ရက်ပေါင်းလုံးကြော်အေးနော်မှတ်ထားနော်ကြာရဟေးရအာယ I don't want peace. အဲ့ခဏလေးအာယမဟုတ်သေးဘူးနော်အာယဒီဗီဒီယို AI လောက်ပါ AI တော့ပို့လို့ထင်တယ် I don't want peace. I want problems always. အေးရဘလာဒါတော့တေချာမကြည့်ဘူးလားဘလာဒါကျွန်တော်တို့အမှတ်ကန်ဖီတော့ပါနေဒီမှာနော်ကျွန်တော်တို့ကတေချာလေးဖီဝတ်စုံနေတာဘလာဒါလှုပ်ချလိုက်ပြီဗျာနော်စင်မပြေဘူးစင်မပြေဘူးရအာယ sorry အာယမနာဘူးလားမသိဘူး ဒီတချင်းကဘာတချင်းလဲတော့မသိဘူးတချင်းတော့တချင်းပဲနော်သူဆိုနေတာဘာတချင်းလဲတော့မသိဘူးဒါပေမဲ့နောက်တော့ကြည့်မယ်နော်အော်ယောဒီကောင်ကအတန်တော့အောင်လေဟာအော်ယောခဏလေးနော်ဒီသူဆိုတဲ့သူကတော့ထားလိုက်တော့နော်ဘေးကဒီဘက်ကမကြီးပဲနဲ့ဘေးကဒီဘက်နော်မကြီးပဲနဲ့ထိထားနေတာကတော့ကျွန်တော်နော်ချောစင်ရတကယ်ချောစင်ဒါပေမဲ့သူရီတော့ရချင်ဟိုဘက်လှည့်ထားတယ်နော် ရှေ့အစကားပြောပိုင်နေနော်ဒါအင်ထရိုစောင်းဝင်နေတူတယ်ကောင်းလိုက်လားနားတော့မလဲဘူးဒါပေမဲ့ကောင်းတယ်ဒါပဲဆက်ဆွဲရမယ်အာယော နင်းငါပြက်ပြီး အော်ပြီးသွားပြီလားဒါတော့ကျွန်တော်နောက်ဆုံးဗီဒီယိုလေးအပြိုးရဲ့ဗီဒီယိုလေးဖြစ်ပါတယ်ဆိုတော့ okay နင်းငါပြက်ပြီး မလုပ်တာမင်းတော့ မမာဘူးဟောဒီလောကမှာငါတို့မိမတွေမှားတယ်ဆိုတော့ဘယ်တော့မှမရှိဘူး ငါရှိနေကြတဲ့နောက်တစ်ယောက်ထားတော့မင်းကမအောင်လို့ပြောသေးရဲ့နော် မှားခဲ့ရင်လည်းမှားခဲ့လိမ့်မယ်ဒါပေမဲ့ငါတို့မိမတွေကမှားပုံမှန်နေရမှန်တယ် ဒါပဲနော် ဒါပဲနော် တော့ဗာလဲမှားခဲ့ရတော့မှားဖို့မှန်နေရမှန်တယ်နော်လာသားနော် မင်းကလေးကိုမလျှော်သေးဘူးနော် ငါလည်းကိုရှင်းပြပြီးပြီပဲဖောက်ပြန်ခြင်းလို့နောက်တစ်ယောက်ထားတာမဟုတ်ဘူးလို့အဲ့ဒီနောက်တစ်ယောက်ကနင်းနဲ့ရုပ်ချင်းစင်လို့ချစ်မိသွားတာလို့နင်းယောက်ျားလည်း အာရရုပ်ချင်းစင်လို့ချစ်မိတာတယ်နော်အကွက်တွေနော် လူရှင်းပြနားမလဲငါရှက်ဝါနဲ့လာပြီ မင်းကပဲမားလို့မင်းကပြန်နေတာပြနေမင်းတော်စိတ်ရက်ဖို့ကောင်းတာပဲ အေးစိတ်ကုန်နေပြီမလားပြတ်ကြမယ်လို့နင်းနဲ့ငါနဲ့ပြတ်ကြမယ်လို့ မင်းတကယ်ပြတ်မှာလားယောက်ျားမနာကိုလာမဖြစ်နေတော့ငါတကယ်ပြတ်နိုင်တယ် ဟော်ဒီယာမိပြုံးကလည်းလေတိတ်ကနေနေအောင်တော့ပြတ်နိုင်တယ် အေးအဲ့ဒါဆို တရားလုံးတွေကကြော့စင်နော်ဘယ်သူရေးပေးထားလဲမသိဘူးစခရက်ရနော်ပတ်စတိုလို့တော့မရဘူးနော်နေထားတစ်ခုမှရှိရနော် ပြတ်မယ်ဒါပေမဲ့ကြားညောင်ပြတ်နိုင် ဒါက မင်းကပေးထားတဲ့နိုင်မင်းကိုပြန်ပေးရမတရားရင်ပြန်ရလို့အော်ပေးထားရလဲငါ့ကိုပြန်ပေး သမီးစားတွဲတွေပြတ်လို့ရှိရင်အဲ့လိုပြန်ပေးရလာရင်ငါနဲ့စရာငါ့ဝထားတာမဟုတ်ဘူးနော် ငါးလိုက်ပေးရငါ့ အဲ့လိုအတွဲတွေကတက်တက်ကိုရှိရနော်တက်ရှင်သွားရင်နော်ကျွန်တော်တို့တော့ရှိရင်ဝန်တော်မိပါနော် အဲ့လိုမပြောနဲ့
မယ်လေကွာ မစားတော့ပါဘူးဗျာ အာရအကိုပြန်တောင်းတာဟေ့ရရေး ဟုတ်လားပြောနေငါဟောပေးထားတဲ့အကုန်လုံးငါပြန်ပေး ငါဘာပြန်ပေးရမှာလဲ မင်းလည်းပြန်ဆွဲကြည့်အဲ့ငါဟောပေးထားတာ ဒါလား ဟုတ်တယ်ပြီးရင်လက်စော်ချုပ် လက်စော့ကကောင်လေး9ယောက်ကတခွင်းစီပေးထားတော့9ခွင်းကြီးဖြစ်နေအဲ့ဒါဘယ်အခွင်းလဲ လက်မ ဟုတ်လို့လား အမန်းလေးတော့အောင်သီးရွှေတန်းလေးယူမင်းတို့ဆိုယူဝဲလာတာအဲ့နေကတော့ အဲ့ဒီကြော်ညာပဲအဓိကနော်ကြော်ညာပဲနော် marketing skill နော်ကြော်ညာသွားတဲ့နေထောက်တစ်ချက်ရှုနော်နေထောက်တစ်ချက်ရှုနော် ပြန်ပေးရလားယင်ငါနဲ့စီကငါ့ဝထားတာမဟုတ်ဘူးနော် ငါးလိုက်ပေးရငါ့ကိုလာပြောနေငါဟောပေးထားတဲ့အကုန်လုံးငါပြန်ပေး ငါဘာပြန်ပေးရမှာလဲ မင်းလည်းပြန်ဆွဲကြည့်အဲ့ငါဟောပေးထားတာ ဒါလား ဟုတ်တယ်ပြီးရင်လက်စော်ချုပ် လက်စော့ကကောင်လေး9ယောက်ကတခွင်းစီပေးထားတော့9ခွင်းကြီးဖြစ်နေအဲ့ဒါဘယ်အခွင်းလဲ လက်မ ဟုတ်လို့လား အမန်းလေးတော့အောင်သီးရွှေတန်းလေးယူမင်းတို့ဆိုယူဝဲလာတာ ဗာလဲအောင်သူလေးရဘယ်ဝဲတာလဲအောင်သူလေးရနော် အဲ့နေကတော့ဘူရောခေါ်ပြီးဆိုင်းပစ္စည်းမျိုးပြသေးရလေအဲ့လက်စော်ကလည်းမင်းစိတ်ရရွေးထားတာ အော်မမိပြီ မမင်းခုချုပ်ပြီးတော့မင်းဝဲထားတဲ့ကောင်ဟောအဲ့လည်းငါဟောပေးထားခုချုပ် ကောင်ကဘယ်လိုလုပ်ချုပ်လို့ရမှာလဲငါအနေနဲ့ပြင်မစပြီးလောလောနဲ့ထွက်လာတာအထက်မှာဘာမှမဟုတ်ခဲ့ဘူး အဲ့လိုကြီးကြာလွန်တာဗောနော်ရုံမသွားယူလဲရတယ်နော်အာရအခုချော့တဲ့ အဲ့ဒါမင်းကိစ္စငါလာပြောနေချွတ်နော်ငါကိုယ်တိုင်ချွတ်ရမှာ နေချုပ်ပေးမယ်ချုပ်မယ်နော်ချုပ်မယ် ပြေးတော့လည်းဒီအာရအာရဆိုရီတီရှူပေးခဲ့တဲ့တော့အလိုကြည့်စင်ပါလေအလိုပဲဘယ်ပါ